က်ကကွန်လေးစီကိုကျွန်တော်ဘတ်ဒေးကိတ်ကိုဝစ်ကိုအကုန်လုံးပို့ထားတယ်ဗျာအခုညတော့ပို့တော့လဲအရန်များအကုန်မကြည့်နိုင်ဘူးတူတူကိုကိုလေးကြည့်အောင်ကြည့်ရတယ်ဖြည်းဖြည်းချင်းကြည့်မှရပါတယ်ဘာကြီးလဲအဲ့တော့ကိုချင်းစာရအခြေအားတွေကိုနောက်ဆုံးရောက်သွားတော့လေကွန်လေးမင်းကအလူသွားလို့တယ်ဆိုတာလည်းသိရလေမျိုးလုံးတူလို့တစ်ခါကကျွန်တော်လည်းတွေ့ပြီးဝင်းနေမတိုင်ခင်ပြောထားတဲ့ဟာလည်းသိရတော့ရန်လဲကိုကိုရန်လေးကိုသာဝင်လက်တာတယ် congratulation တော့ရပါကဲဒီတဲ့မကလူနိုင်တဲ့လူပါတာတောင်းတော့ဒါလည်းဆက်ဖို့ဆောင်နေပါသေးအကယ်မီဆိုရင်လက်ဆက်ချောင်းပြည့်ရရပါသေးဆုမောင်းဒီမှာလည်းမရပါသေးနဲ့ဟာအဲ့မှာတပြားရီကိုကုံရမှာဒီသူဝယ်လာတဲ့ရေတူကြီးလည်းရမှာဒီနိုင်ကြရောနိုင်ဝယ်ပြလို့ရပြီဒီနေ့ဒီနေ့ဆိုတော့သူမကတော့သေးသလားဟဲ့တော့ရယ်လေးကိုဒီနေ့လည်းဒီပေါ်ပေါ်ဒီပြောဒီနေ့မွေးတဲ့ဂျာနယ်စနဲ့ပြတဲ့ခါမှာဒီဆိုင်ကြီးကိုရောက်လာတဲ့ခါမှာဘာလို့လဲဘာလို့လဲပြင်ကျွန်တော်ကဝင်းလဲဆောင်မပြီးတော့မေးဟာမနစ်ကမနစ်ကလာရပါပါကျွန်တော်မူတူကိုဒီကုံမွန်တော်မိုက်တရိယာနေပဲကျွန်တော်ကျင်းနေပါလေဗျာဟုတ်တယ်ဟုတ်ပါအဲ့တော့အမှန်ပဲသက်ကြီးလာတော့လေလက်ဆောင်တွေပါလေလည်းမလိုချင်ပါဘူးပြောတာပဲကိုကိုလူရင်းနေစီကတော့လိုချင်တာပေါ့အဲ့လိုပါပဲကိုကိုသတိတရားနဲ့ပြောတယ်ဒါပေမဲ့ကိုဘက်ကပြန်ပြန်ပြောတယ် reply နဲ့နောက်ကြတယ်မိုက်လေအဲ့ဒါတခါကျရင်ပုတ်ကိုအသုံးမကျမှန်းသိပါလေဘာဖြစ်လို့လဲတိကန်ကြပါလဲရောက်သွားပြီပြောအောင်ဝိုင်းလာအောင်ဝိုင်းအောင်ဝိုင်းဟုတ်လားသူ့ပေါ်မှာ glory ခုကြံနေတယ်အဲ့ဒီခုတည်းအောင်ဟုတ်ကဲ့ပါအေးရတယ်ဟုတ်လားဟုတ်ဘယ်သိရောက်ဖို့ရေတို့ရေလေးတခါကြိတ်ကြောက်လဲကြိတ်ပြီးစူးစားတာ3ယောက်3ယောက်ကဲမင်းဘယ်လဲကစားတာ3ယောက်တည်း3ယောက်တည်းကစားနီးနေညာညီမာတာသူတို့ used to ဖြစ်တယ်ညအဲ့ကစားရင်ငိုက်တော့ငိုက်တယ်ဒါပေမဲ့လည်းတနေ့ခလေးမြောက်ကပူကစားပေးရဆိုတော့ဒီမှာရအောင်တော့ပြန်လာလိုက်ပြန်လာလိုက်ဆိုတော့သူမှလည်းနီးနေညာညီမာကမာကိုချေဖို့မရှိတော့ဘူးနာမည်ရောဦးတဲ့ဒီလိုလုပ်ပါလေ။ဒီလိုပဲသိလာရပဲခံစားရပါလေ။ငကူတွေကလည်းပေါ့နော်။ငါ40ကျော်လေးဟိုအသက်ဒီပေါ့40ကျော်လေးဟိုဒီဖူလင်းစားရပါပဲ။အဲ39နှစ်တူမရသေးဘူး။40ပြည့်သွားတဲ့ခါမှာဒီအသက်ချီသွားပြီဆိုရက်အဲစိတ်ကတော့ဝင်လာပြီးတော့အဲပို့ပြီးတော့လောက်ကိုပို့လို့ရမယ်။ပို့ပြီးတော့လည်းတည်ငြိမ်ရမယ်။ပို့ပြီးတော့လည်းချော်ရမယ်။စူဆောင်ရမယ်လို့တွေးမိတယ်။မခံစားဘူးဘာလို့လဲဆိုတော့ဒီလိုနေရတာကိုပြောတာဗျာ။ကျွန်တော်ကတယောက်တည်းနေတဲ့ I am alone but I am not lonely တယောက်တည်းဒါပေမဲ့ဘယ်တော့မှအထီးမချင်ဘူးဟုတ်ပါဘူးဟုတ်ပါဘူးအခုကပူတော်ထင်းပြန်သေးတယ်ဘာလို့လဲဆိုတော့အရင်နှုံးအမှဗျာစာတွေပဲဖတ်ကြကြည့်ရဲအခုကျတော့ပြင်းနေတဲ့ထင်းအဲ့ကြောင့်ခုဂိမ်းကစားနေလေလို့ရှိရင်ဂိမ်းကစားနဲ့အထီးကျန်တာပျောက်မသွားဘူးလေသူကြည့်ကျင်တဲ့အကြောင်းရတယ်အကုန်လုံးဖတ်လို့ရနေပြီသူကြည့်ကျင်တဲ့ဆက်စုလို့ရနေအကုန်လုံးလက်တကမ်းမှာအကုန်လက်နှိပ်ကြံနေမြင်နေရဆိုတော့ okay ဝါပြီလေစိတ်ပြေလို့တူသွားပြီလားဟုတ်ကဲ့ပါတတာတတာ